ကချင်ပြည်နယ်ကိုဖြတ်တန်းသွားတဲ့တရုတ်အိန္ဒိယကိုအနည်းဆုံးဆက်သွယ်ထားတဲ့လူလမ်းမကြီးကိုအစ်မြင့်လန်းခင်ပေါ်တရုတ်နိုင်ငံပေါင်ချမ်းပြည်နယ်အစိုးရဖွဲ့နဲ့ပီယိုဒစ်နဲ့ဆောင်ရွက်ဖို့စီစဉ်နေရလို့ကချင်ပြည်နယ်ဝန်ကြီးချုပ်ဦးလက်ကျော်ကဆိုင်ကပြောပါရယ်ဒီလိုပြောကြမှုကိုမြကြီးနားမြို့ရောခမ်းမမှာပြုလုပ်နေတဲ့ကုန်သွယ်မှုနယ်ဂျင်းနီမြို့နယ်မှုဆိုင်ရာတ
ပြောင်းလဲပြီးပထမ၃နှစ်ကိုတနိုင်းအထိကတရားလမ်းဆောင်ရွက်ဖို့ပြောင်စုဆူရကိုတင်ပြထားတယ်လို့ပြောပါရယ်။ထောက်960ခုနှစ်ကစပြီးငင်းချက်နဲ့ကာလမှာလူတွေကသွားခြင်းနဲ့နေရာကိုသွားပြီးအေးအေးချမ်းချမ်းစီးပွားရှာရတဲ့အတွက်စီးပွားရေးပညာရေးကျန်းမာရေးတွေဖွံ့ဖြိုးတိုးတက်ခဲ့တာတွေ့ရပြီး၎င်းတို့အနေနဲ့ပျော်ရွှင်ခြင်းနဲ့ခဲ့ကြောင်းလဲပြည်နယ်ဝန်ကြီးချုပ်ကဆက်လက်ပြောပါရယ်။ ဒါစီမှာပြည်နယ်အစိုးရအနေနဲ့ကရုဏီနိုင်ဖွဲ့ရင်းနဲ့လာစဉ်ဆွေးနွေးခဲ့ပြီးပြည်နယ်တွင်တိုက်ပွဲများမရှိတော့ဖြစ်သွားပြီဖြစ်တယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ဦးလက်ကျော်ကဆိုင်းကပြောပါရယ်။